ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင် Healthfix အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်။ဒါမှမဟုတ်ဒီနေ့မှလည်းပဲပရိသတ်တွေအတွက်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာကိုဆွေးနွေးပေးဖို့ရှိမှာဖြစ်ပါတယ်ရှင်။ဟုတ်ပါဒီတပတ်တာတခြားရေဆွေးနွေးမှုဟာဆိုရင်တော့အယိုးကြောစစ်နဲ့ပတ်သက်ပြီးတော့ဝေဒနာအမျိုးမျိုးအကြောင်းကိုဆွေးနွေးဖို့ရှိပါတယ်။ဘာကြောင့်လဲဆိုတော့လောင်းတို့နေစဉ်ဘဝမှာအသက်အရွယ်မရွေးရာကိုယ့်ရဲ့နေထိုင်လှုပ်ရှားမှုပုံစံပြည့်ရွေးတဲ့အတွက်ကြောင့်မို့လို့အယိုးတွေအကြောတွေအစ်စ်တွေမှာပြဿနာရှိလာတယ်။တချို့ကြတော့လည်းပဲသူတို့ရဲ့ခန္ဓာကိုယ်ရဲ့ဇီဝကံမှာဖြစ်စင်ရာဖြစ်ပေါ်လာရလည်းရှိတတ်ပါတယ်။ဒါကြောင့်ဒီလိုမျိုးအခြေအနေတွေကတကယ်တမ်းဆေးပညာရလေ့လာမယ်ဆိုရင်ဘယ်လိုမျိုးများသိရှိရမလဲဆိုတဲ့အကြောင်းအရာကိုလည်းတင်ဆက်ပေးဖို့ရှိမှာဖြစ်ပါတယ်ရှင်။ Hi Fix Bar, Fix Bar Living လာပါလောင်းတို့ရဲ့ဒီတစ်ခေါက်ဆွေးနွေးမှုမှာတော့အယိုးကြောစစ်တောက်လျှောက်ဆိုသလိုမတူညီတဲ့ခေါင်းစဉ်တွေဆွေးနွေးဖို့ရှိပါတယ်။အဲဒီနေ့ရဲ့ဆွေးနွေးမှုဟာဆိုလို့ရှိရင်တော့လောင်းတို့ပခုံးခဲပြီးတော့ဇက်ကြောတက်ခြင်းဆိုတဲ့ဝေဒနာဖြစ်ပါတယ်။အဲဒီ upper cross syndrome နဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာတော်တော်များများကပခုံးကြီးကခဲနေတယ်။နောက်ပြီးတော့ဇက်ကြောတက်တဲ့အခါလှုပ်လို့ရှားလို့မကောင်းတဲ့အနေအထားတွေရှိတတ်ပါတယ်။ဆိုတော့ဒီလိုအကြောင်းအရာတွေဘလို့လူတွေမှာပို့ပြီးတော့ဖြစ်တတ်လဲ။ဘာကြောင့်မလို့ဖြစ်လဲဆိုတဲ့အကြောင်းအရာကိုဆွေးနွေးပေးဖို့အတွက်ကိုဒီနေ့မှာဖိတ်ခေါ်ထားတဲ့ပညာရှင်ကဆိုလို့ရှိရင်တော့စေးတက္ကသိုလ်တရဲ့အယိုးကြောစစ်ဆေးပညာဌာနရဲ့တွေ့ပတ်မောက်ကဆရာမဒေါက်တာရေမင်းစိုးဖိတ်ခေါ်ပြီးတော့ဆရာမနဲ့ဆွေးနွေးတော့မှာဖြစ်ပါရဲ့ရှင်။မင်္ဂလာပါဆရာမ။ဟုတ်ကဲ့ပါရှင်။ Hi Fix Form ။အားလုံးပဲမင်္ဂလာပါ။မင်္ဂလာပါဆရာမ။အဲ့တော့ဒီနေ့မှာတော့ပခုံးကဲဇကြောတက်ခြင်းဆိုတဲ့အပိုင်းပေါ့နော်ဆရာမဒီအကြောင်းလေးကိုဆွေးနွေးချင်တာပါ။အဲ့တော့လူတွေကသူတို့နေထိုင်တဲ့ခါမှာပခုံးညက်ခဲလာတဲ့တောင့်တင်းနေတဲ့စခန်းစားချက်တွေပြောကြရဲဆိုတော့ဒီအပိုင်းလေးနဲ့ဆရာမဆွေးနွေးပေးပါအောင်ရှင်။ဒီ upper cross syndrome လို့ခေါ်တဲ့ဇကြောတက်ပခုံးခဲရောဂါပေါ့နော်။ဟုတ်ကဲ့။အခုနောက်ပိုင်းမှာအမတို့အများကြီးတွေ့လာရတယ်။ဘာကြောင့်တွေ့ရလဲဆိုတဲ့အခါကျတော့ဟိုနေထိုင်မှုပုံစံမမှန်လို့ပေါ့နော်။နေထိုင်မှုပုံစံဘယ်လိုမမှန်ဘူးလဲဆိုတဲ့အခါကျတော့အမဥပမာနမူနာပြရမယ်ဆိုရင်ဒီလူတွေကအခုနောက်ပိုင်းတယ်လီဖုန်းအရန်ကြည့်တယ်ပေါ့နော်။တယ်လီဖုန်းဒီလိုငုံကြည့်တဲ့အချိန်ကအရန်များလာတဲ့အခါကျတော့ခေါင်းကရှိကိုအရန်ငိုက်လာတာပေါ့နော်။အဲ့တော့ခေါင်းကိုရှိကိုငိုက်လာတဲ့အခါမှာလေဘောပေါ်မှာရှိတဲ့ခေါင်းရဲ့အလေးချိန်ကဒီ60ဒီဂရီလောက်ငိုက်လာတဲ့အချိန်မှာသူကဒီ6ဆလောက်ပို့ပြီးတော့များလာတယ်။နောက်တစ်ခါကျတော့အမတို့ဒီနောက်ပိုင်းလူတွေရဲ့ lifestyle ပေါ့နော် lifestyle ကွန်ပျူတာမှာအကြာကြီးအသုံးပြုရတယ်ပေါ့နော်။ကွန်ပျူတာအကြာကြီးသုံးရတဲ့ခါကျအမတို့ဒီလိုမျိုးရှိကိုငိုက်ပြီးတော့ကွန်ပျူတာကိုဒီလိုသုံးတဲ့ခါကျရင်ခေါင်းကရှိကိုအရန်ငိုက်နေတယ်။ဒီကြွက်သားတွေကပခုံးကအဲ့လိုကြုံနေနေတာပေါ့နော်အဲ့လိုပုံစံလေးဖြစ်လာအဲ့ခါကျတော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့ဒီမတို့ဒီလေပင်ရယ်ပခုံးရယ်ရင်ဘတ်ရယ်အဲဒီကြောရယ်မှာရှိတယ်ကြွက်သားတွေကပုံစံပြောင်းလာတာပေါ့နော်ပုံစံပြောင်းလာတယ်ဥမာအဖြစ်ဒီရှိကိုငိုက်လာတဲ့အတွက်ကြောင့်မလို့ဒီလေပင်မှာရှိတဲ့ကြွက်သားတွေကဒီနားမှာရှိတဲ့ကြွက်သားတွေအရန်တင်းလာတယ်ဟုတ်ကဲ့ဒီကတင်းလာတဲ့တပြိုင်တည်းမှာပဲဒီရင်ဘတ်မှာရှိတဲ့ကြွက်သားတွေကလည်းတင်းလာတယ်အဲ့တော့နောက်တစ်ခုကကြတော့ဒီလိုခေါင်းရှိငိုက်လာတဲ့အခါမှာဒီရှိမှာရှိတဲ့ကြွက်သားတွေကပျော့လာပြီးတော့ဒီပခုံးနောက်မှာရှိတဲ့ကြွက်သားတွေကလည်းပျော့လာတယ်โอเคအဲ့တော့ဒီကြွက်သားတွေကတင်းတဲ့အခါမှာလည်းအမတို့ဒုက္ခပေးတယ်လို့ပြော့သွားတဲ့အခါမှာလည်းဒုက္ခပေးတယ်ပေါ့နော်အဲ့တော့တင်းတဲ့အခါကျတော့လူတွေကဟိုဘယ်လိုခံစားရလဲဆိုတဲ့အခါကျတော့ဒီပထမအဦးဆုံးဒီလေပင်မှာရှိတဲ့ကြွက်သားတွေအရင်တင်းလာတဲ့အခါကျတော့ဇက်ကြီးလေးတယ်ပေါ့နော်ဇက်ကြီးလေးတယ်ပခုံးနာတယ်ဟိုလေပင်နာတယ်ဒါမျိုးပြောတတ်တယ်ပေါ့နော်ဇက်ကြီးတောင့်နေတတ်တယ်အဲ့တော့အခါကျအရင်ဆိုရင်အဲဒီခေါင်းမှာကြိုက်တယ်နှစ်ပီပခုံး sorry ဒီနှဖူးမှာတင်းလာတယ်နှဖူးကြောကြီးပါတင်းလာတယ်ဆိုရင်လူနာတွေကအရန်ပြောတတ်တယ်ပေါ့နော်ဟုတ်ကဲ့အဲ့လိုပဲတစ်ခါတချို့သောသူတွေကကြတော့ဗာလဲဆိုလို့ရှိရင်ရင်းနဲ့ကြောနဲ့ညှောက်အောင်လဲဆိုရင်မတို့ပြောတတ်တယ်နော်အဲ့တော့ရင်းနဲ့ကြောနဲ့ညှောက်အောင်လဲဆိုခဏအမပြောသလိုပဲဒီရှိမှရှိတဲ့ကြွက်သားအရန်တင်းလာပြီးတော့နောက်မှရှိတဲ့ကြွက်သားတွေအပြုတ်လာတဲ့အခါကျတော့ကြွက်ရှိမှရှိတဲ့ကြွက်သားကြီးကအရန်တင်းရင်ရင်ဘက်ကဆွဲထားသလိုတင်းနေတယ်ပေါ့နော်ပခုံးကဒီနောက်မှရှိတဲ့ကြောကကြတော့ညောင်းနေဆိုပြီးခံစားချက်ရတယ်သူ weak ဖြစ်လာတဲ့အတွက်ကြောင့်မလို့နော်အဲ့လိုခံစားချက်တွေရအဲ့တော့နောက်ခုကဘာပြဿနာရှိလဲဆိုတဲ့အခါကျဒီကြွက်သားတွေအရန်တင်းလို့တဲ့အခါကျတော့အမတို့ကဒီအာယုံကြောတွေကိုတစ်ခါတည်းတည်းကြားလို့ရှိရင်ဒီကြွက်သားမြင့်ကြတဲ့မှာရှိတဲ့အာယုံကြောတွေကသူကညှစ်ထားတယ်လို့ခံစားချက်ရတယ်။အဲ့တော့ဒီလက်မောင်းတွေကလေးလာတယ်၊ကြိုက်လာတယ်အဲဆိုတဲ့ခံစားချက်တွေရတယ်ပေါ့။တစ်ခါတကြလို့ရှိရင်ထုံနေကျင်းတယ်ဆိုတော့အထီအောင်ဆူဆူရွရွတွေဖြစ်တတ်တယ်ပေါ့နော်။ဒီကသူ့ရဲ့ upper cross syndrome ရဲ့လက္ခဏာတွေပေါ့။ဟုတ်ကဲ့ပါ။အဲ့တော့လူတစ်ယောက်ကဟိုသူ့မှာပေါ့နော်ဒီလိုမျိုးအဲဆက်မပြောရတဲ့လက္ခဏာမျိုးရှိလာပြီးဆိုခန္ဓာကိုယ်ပုံစံတွေပါပြက်လာတာမျိုးတိတိတသာပြောင်းလာမျိုးရှိနိုင်တာ။ညာတော့ဖြင့်သူတို့ပုံစံကြည့်လိုက်လို့ရှိရင်အဲ stoop posture လို့ခေါ်တာပေါ့နော်။ခေါင်းကရှေ့ကိုနည်းနည်းလေးငိုက်နေမယ်။ပခုံးကအာရှေ့ကိုနည်းနည်းလေးငှိုက်ပြီးတော့ဒီလိုလေးပုံစံဖြစ်နေမယ်เนาะကြောကုန်းကကြောပြင်ကကုန်းလာဟုတ်ကဲ့ကြောကုန်းလာတယ်ပေါ့เนาะအဲ့တော့မတို့ငငယ်တုန်းကကြာတော့ဟိုပြက်တနာပါလဲဆိုတော့လူတွေကခေါင်းငုံပြီးတော့ကြောကုန်းဟိုကခါကိုင်းပြီးသွားဆိုတော့ပြက်တနာပေါ့เนาะအဲ့ posture အများရန်တောက်လျှောက်ကြီးရှိလာတဲ့ပုံစံကြီးဖြစ်လာတာပေါ့เนาะအဲ့တော့ကြည့်ရလို့ရှိရင်သူ့ကိုကြည့်လိုက်လို့ရှိရင်ကုတ်ချောင်းကုတ်ချောင်းလိုပုံစံမျိုးလေးတွေ့နေရတာပေါ့เนาะဟုတ်ကဲ့ပါ။ဆရာမအဲ့ဒါလေးနောက်ပိုင်းအာယုံကြောတွေပါလေဟိုသူကသွားပြီးတော့ထိလာနိုင်တယ်ဆိုတော့ပို့ပြီးပြဿနာများတာပေါ့နော်။အာသူကဘယ်လိုလဲဆိုတော့ဒါဟိုဒီပုံစံကိုသူအကြာကြီးနှစ်ချိန်လာများဒီပုံစံနေနေတဲ့သူတွေပေါ့နော်။မသိလိုက်မသိပါသားနေနေမိတာ။ဟုတ်ကဲ့။နေနေမိတဲ့အခါကျတော့ဒီကြော်သားတွေကဒါသူ့ရဲ့ပုံမှန်လောက်ရမယ်အလုပ်လို့သဘောထားလိုက်သူဖြစ်သွားတယ်။အဲ့ခါကျတော့သူကလူတွေကဒီလို adopt ဒီ position ဟိုထိုင်လိုက်တာ ਨੇ
တကူလုံးကနာကျင်လာအဲ့ဒီပုံမျိုးနာကျင်လာပြီအဲ့လိုမျိုးဖြစ်လာပြီဆိုရင်အခါကျနောက်ပိုင်းကျတော့လူတွေကဟိုနာတယ်မလှုပ်ချင်ဘူးတကူလုံးအင်အားမရှိသလိုဖြစ်တယ် fatigue ပေါ့နော်အဲ့လိုမျိုးတွေခံစားရတဲ့ခံစားချက်ထိထိရလာတယ်နောက်တချို့သောသူတွေကတော့အများနဲ့ပြောတယ်ဟိုလက်မောင်းကြီးကိုက်တယ်လို့နော်ဟို mouse တွေကင်ရတာအားမရှိဘူးအဲ့လိုမျိုးတွေပြောကြတယ်ပေါ့နော်ဒါတော့ဟိုအာယုံကြောတစ်ခါတလေကြလို့ရှိရင်နာ fiber လေးတွေပါပါလာတဲ့ပြဿနာမျိုးဆိုဖြစ်နိုင်တာပေါ့နော်အဲ့မှာဒါဆိုလို့ရှိရင်ဒီလိုမျိုးဖြစ်နေတဲ့အနေအထားတစ်ခုပေါ့နော်ဒီခုံခဲပြီးစကြောတက်နေတဲ့အနေအထားကုသမယ်ဆိုရင်ပျောက်နိုင်တာဆက်အော်ဒီအားလေဟိုပြောင်းအောင်ကုသလို့ရတဲ့အမျိုးအစားတွေမှာပါပါတယ်ဒါပေမဲ့ဘာအရေးကြီးလဲဆိုတဲ့အခါကျတော့အမတို့ရဲ့နေထိုင်မှုပုံစံတွေပြန်ပြင်ဖို့လိုတာပေါ့နော်ဟုတ်ကဲ့နေထိုင်ပုံစံတွေပြန်ပြင်ဖို့လိုတဲ့အခါကျတော့အမတို့ရဲ့ကွန်ပျူတာ3ပုံ3နည်းကိုလည်းပြန်ပြင်ရမယ်နောက်တစ်ခုကကျတော့ဒီတယ်လီဖုန်းတို့ဘာလို့သုံးရမယ်ဆိုလို့ရှိရင်လည်းခေါင်းကိုအရန်ငုံပြီးသုံးတာမျိုးတွေပေါ့နော် 90 ကနာ 60dB လောက်ငုံပြီးအရန်သုံးတာမျိုးတွေမလုပ်ဘဲနဲ့လူကိုမက်မက်ပြန်နေမယ်နောက်တစ်ခါကျတော့ဒီပကြွက်သားတွေကပခုံးတွေအများအားကျုံသွားတာပေါ့နော်အဲ့လိုကျုံသွားတာတွေအမတို့ရင်ဖွင့်ပြီးတော့ပြန်နေဖို့လိုအပ်တယ်ဒါမျိုးတွေပြန်ပြီးတော့ position ပြန်ပြင်ရမယ်ပေါ့နော်နောက်တစ်ခုကခုနကတော့အမပြောခဲ့သလိုပဲဒီဟာတချို့ကြွက်သားတွေကအရန်တင်းပြီးတော့ဖြစ်တာတချို့ကြွက်သားတွေကကျတော့အားနေသွားတယ်ပေါ့အဲ့တော့ဒီအရန်တင်းနေတဲ့ကြွက်သားတွေကိုအမတို့ relax ဖြစ်အောင်ပြန်ပြီးတော့ exercise တွေပြန်လုပ်ပေးလို့ရတယ်တချို့အလွယ်အကူတဲ့ measures တွေပေါ့နော်ဥပမာအားဖြင့်ရင်းနှီးကတ္တာမျိုးလေးတွေပေါ့ဒါမျိုးလေးတွေပြန်လုပ်ပေးလို့ရတယ်နောက်အရန်တင်းနေတဲ့ muscle တွေကို exercise ပြန်လုပ်ပြီးတော့ relax ပြန်လုပ်ပေးဖို့လိုသလိုခုနကပြောတဲ့အားနေနေတဲ့ကြွက်သားတွေပေါ့နော်ဥပမာဖြင့်ဒီရှေ့မှာရှိရဲ့လေပင်ကကြွက်သားတွေကအားနေလာဒီကောင်တွေကိုမတော်ကပြန်ပြီးတန်ဆွမ်းအောင်လေ့ကျင့်ခန်းတွေပြန်လုပ်ပေးလို့ရတယ်ပေါ့နော်အဲ့တော့လေ့ကျင့်ခန်းအချင်းပြုံပြောရင်တော့လေ့ကျင့်ခန်းပြန်လုပ်ပေးဖို့လိုတယ်နေထိုင်မှုပုံစံပြန်ပြင်ဖို့လိုတယ်တစ်ခါတလေကြာရင်တော့နာကျင်လို့တဲ့အခါကျရင်တော့မတော်က pain ကင်လာလို့ခေါ်တဲ့အခိုက်ခဲပျောက်စီးလေးတွေပေးတတ်တယ် muscle တွေအရန်တင်းနေတယ်ဆိုလို့ရှိရင်တော့ muscle relaxant လို့ခေါ်တဲ့ကြွက်သားပျောက်ပျောက်နဲ့စီးလေးတွေပေးတတ်တယ်နောက်တစ်ခုကတော့ဒီ nerve pain တွေရှိရင်တော့ nerve ကိုတက်ဟိုနာကျင်လာတဲ့တက်တာစီးတဲ့ pain တွေ pain killer လေးတွေပြတ်တက်တယ်ပေါ့နော်ဒါပေမဲ့ဘာအရေးကြီးဆုံးလဲဆိုတဲ့အခါကျတော့ဟိုဟာကိုဘာဖြစ်လဲဆိုတာကိုကိုကိုသိဖို့အရေးကြီးတာပေါ့ငါ upper cross syndrome ဖြစ်နေပြီဒါငါ့ရဲ့ပုံစံနေထိုင်မှုပုံစံလွဲနေလို့ဖြစ်တာဒါကိုပြန်ပြင်လိုက်ရင်ပြန်ပြောက်သွားလိမ့်မယ်ဒါပေမဲ့ဒီ exercise တွေကို6ပတ်လောက်ဇက်တိုက်ကိုမနာမနေဟိုဒါကိုစေးတောက်တယ်လို့မျိုးသဘောထားပြီးတော့เนาะဒီ exercise ကိုပဲ focus လုပ်ရမယ် dedicated ပေါ့เนาะဒါကိုပဲမနက်တစ်ခါညနေတစ်ခါတည်တည်ချာချာလုပ်မယ်ဆိုရင်ဒါလုံးဝအရှင်းပြောက်သွားမယ်ယောဂတွေမှာပါတယ်ဟုတ်ကဲ့ပါအဲ့မဲ့ဟိုတခုပဲပေါ့နော်ဟိုကိုကဒီဟာဟို position ကြောင့်ဖြစ်တဲ့အခါကျတော့နေထိုင်မှလည်းနည်းလေးပြန်လဲသွားရင်ဟိုပြန်ဖြစ်နိုင်တယ်ဆိုတဲ့အခါကျတော့သူ့ရဲ့ posture ကိုအမြဲတမ်းတော့သတိထားပြီးပြန်ပြင်နေဖို့တော့လိုတာပေါ့နော်အဲ့ဒါကတော့အရေးကြီးဆုံးပါပဲနော်ဟုတ်ကဲ့ပါဆရာဟုတ်အဲ့ဒါကဟိုပေါ့နော်အခုချိန်ဆိုလို့ရှိရင်ဒါယောဂတွေပဲကျင့်တာတွေရတယ်ပို့ပြီးတော့ကောင်းစေမယ်ထင်တယ်နော်အဟုတ်တယ်တချို့တော့ယောဂ post လေးတွေကအရန်တက်တာစီတဲ့ post ချီလေးရှိတယ်ပေါ့နော်ဒါပေမဲ့ဒါကတော့လေဟိုဘယ်လို post မျိုးကိုဘယ်မှာဆယ်ကိုဦးစားပေးလဲဆိုတာကတော့တက်ကြွနဲ့ဆင်အောင်ဝင်နဲ့တက်ကြွနဲ့ယောဂပညာရှင်နဲ့ဆွေးနွေးဖို့တော့လိုတာပေါ့နော်ဟုတ်ကဲ့ပါဆရာမအခုလိုမျိုးတရားလေးပြပြပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကျေးဇူးပါအမဟုတ်ကဲ့ပါရှင်ဒါကြောင့်မလို့အယိုးကျောဆင်းတဲ့ပတ်သက်တဲ့အပိုင်းတွေကိုဒီနေ့ဆွေးနွေးတဲ့အခါမှာဆွေဆဲမပြောသွားတဲ့အချက်တည်းအရာကအဓိကအဖြစ်လောင်းနှွေခန္ဓာကိုယ်ပုံစံမမှန်မှုဆိုရင်ဘလောက်ပဲကိုကူတရားသည်ဒီပုံစံတိုင်းမပြောင်းပြီးတော့ဖြစ်နေပုံများပါတယ်ဒါကြောင့်မလို့တက်ကြွနားလေဆရာဝန်တွေသိချတိုင်းမြင်ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်မှားနေတဲ့ပုံစံပြုပြင်မယ်နာကျင်မှုရှိခဲ့ရဆိုလို့ရှင်လည်းပဲလိုအပ်တဲ့ဆေးဝါးတွေကိုတောက်သုံးပြီးတော့ဒီဝေဒနာကုသလို့ရမှာဖြစ်ပါရှင်အဲ့တော့ဒီနေ့မှာတော့လောင်းနှွေဆွေးနွေးပေးသွားတဲ့အပိုင်းကတော့ပခုံးခဲပြီးတော့ဆက်ကြောတက်ခြင်းအပိုင်းနဲ့ပတ်သက်ပြီးဆွေးနွေးတာပါရှင်နောက်နေ့မှာလည်းမတူညီတဲ့အယိုးကျောဆင်းတဲ့ပတ်သက်ပြဿနာအကြောင်းလေးဆွေးနွေးဖို့ရှိပါတယ်။ဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ်ရှင်။နောက်နေ့ပြန်ဆုံပါဦးမယ်။တတ။အခုပြသသွားတဲ့ Health Fix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play Application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix အစီအစဉ်။